လေးမျိုးဘောင်းမင်္ဂလာရကွယ်ဇဂလဓမာယုံကြီးအတွင်း၌ကျင်းပပြုလို့အပ်သောမြို့မဇဂလဗိမ္မာန်တော်ရေစစ်ချမဟာမင်္ဂလာအခမ်းအနားအစီအစဉ်များကိုနမောတတ္တသုံးကျင်းရွတ်ဆိုဖျားကြော၍ဖွင့်လှစ်ပေးကြပါယံဆရာတော်တန်ဃာတော်ရှင်သူမြတ်များနှင့်ပရိသတ်အပေါင်းတို့အားယိုသေးလေးစားစွာလျှောက်ထားပန်ကြားအပ်ပါれဖျားစီစစ်နေအရာ၅ပါးဒီလခံယူဆုံးတည်ရန်ဖြစ်ပါれဗျာတို့ပါ၍မဟာစီရိတ်တာဌာနချုပ်ဆရာတော်အဘိဓဇမဟာရထဂုရုဧကမဟာပန္ဒိတာဗဒ္ဒန္တဝါတဝမထေမြတ်ဗျာတရဏဂုံ၃ပါးနဲ့တကွာ၅ပါးတော်ဒီလတော်မြတ်တို့ကိုချီးမြှင့်တော်မူပါယံရိုသေစွာလျှောက်ထားအပ်ပါれဗျာပရိသတ်အပေါင်းကဖျားအမျက်ဆုံးယေရနာတရားအမျက်ဆုံးယေရနာတန်ခါအမျက်ဆုံးယေရနာယေရနာမြတ်သုံးပါးတို့ကိုဥထိတ်ထား၍ဆရာတော်တန်ခါတော်အရှင်သူမြတ်တို့အားဩကာသကရောကျိုးဖြင့်ညီညာဖြားဖြားကရောကြပါဟုဆိုခမညာကမနောကကမ္ဘာဒေါသခက်သိမ်းသောအပြစ်တို့ကိုရောက်ပါစေခြင်းအကျိုးငါပထမဒုတိယတတိယတကြိမ်တကြိမ်သုံးကြိမ်ရအောင်ဖယားယရနာတရားယရနာကံကယရနာဒီတော့ယရနာမြတ်သုံးပါးတို့ကိုအယောအတိအလေးအမြတ်စေကိုဘုဇောဘုံမြောမှန်လျှော့ကတော့ပါဤအရှင်ဖျားပူဇာစပူဇာနေယာနံဧတံမင်္ဂလမုဒ္ဓမာဟု၍မြတ်စွာဘုရားဟောကြားအပ်တဲ့ဒေသနာလာစီနှင့်အညီပူဇော်သင့်ပူဇော်တိုက်ရှ िख ောသင့်ရှ िख ောတိုက်မြန်နိုးသင့်မြန်နိုးတိုက်သောဘုရားအမြတ်ဆုံးယရဏတရားမြတ်ဆုံးယရဏသံဃာမြတ်ဆုံးယရဏဤယရဏမြတ်သုံးပါးတို့၏ဂုဏ်ကိုအာယုံပြု၍ရှ िख ောပူဇော်ဖူးမြော်မှန်လျော့ကတော်ကြောင့်ဖြစ်တဲ့ပဏာမကုသိုလ်သောစေရနာအထူးအပြင်ဒီကနေ့နန်းတဲ့မင်္ဂလာချိန်မှာကလေးမျိုးအောင်မင်္ဂလာရသက္ကလဓမ္မဗိမာန်တော်ကြီးရည်စဲချလူမင်္ဂလာဝယ်ဆင်ရွယ်ပြုလုပ်ရာတွင်သာရောရှင်မြတ်တို့အားရိုသေစွာပိတ်ဖိတ်ပြီးမွန်မြတ်တဲ့ဆွမ်းခဲဝယ်ဘောဇင်ရတာဖြစ်ပါတော့နဲ့တကွလူတန်းဝယ်ရာဒါနဥဒုအစုအတို့ကိုလူတန်းပူဇော်ကြောင့်ဖြစ်တဲ့ဒါနကုသိုလ်စေရနာ၆ဒီကျင့်သုံးဆဲဖြစ်တဲ့သီလကုသိုလ်စေရနာနာကြားဆဲဖြစ်တဲ့ဓမ္မသဝနာကုသိုလ်စေရနာပေါင်းတို့ကြောင့်အာလုံသောပရိသတ်အပေါင်းတော်ကောင်းတို့သည်ဘေးရန်ကင်းကွာကိုယ်စိတ်နှပြချမ်းသာချမ်းသာကြ၍အပြစ်ကင်းသောအသက်ရှင်ခြင်းအနာကင်းခြင်းကျမ်းမာခြင်းချမ်းသာများခြင်းစသောလောကီလောကုတ္တရာကောင်းကျိုးချမ်းသာမင်္ဂလာတို့နှင့်ပြည့်စုံကြပါစေ။အဟံဗန္တိတိသရဏေနာသဟပင်စသီလံဓမ္မံယာစာမိ
အနုဂဟံကတဝါသီလံဒေထမေဘံဒေဒုတိယံပိတတိယံပိအဟံဘံဒေတိသရဏေနသဟပင်စသီလံဓမ္မယာစာမိအနုဂဟံကတဝါသီလံဒေထမေဘံဒေယမဟာဝရမိဓာဝရေထနမောတသဗ္ဗဂဝါဒောအရဟဒောသမ္မာသံဗုဒ္ဓသပါဠိလိုဘုရားရှိခိုးတာအဲ့ဒီပါဠိလိုဘုရားရှိခိုးတဲ့အထက်မှာဘုန်းကြီးတို့ဘုရားရဲ့ဂုဏ်တော်သုံးပုဒ်ပါပါတယ်အဲ့ဒါကိုမြန်မာလိုပြန်ပြီးတော့၄ဘယ်နားလည်အောင်ရှိခိုးကြပါအောင်ဆိုဘဂဝါကုန်ရှင်ထိုဘုရားသခင်အားရောသေးမြာတို့လက်ဆုံးမိုး၍ရှိခိုးကြတော့ပါဤဘုရားရဟန်းကုန်ရှင်ထိုဘုရားသခင်အားရိုသေမြာတို့လက်ဆုံးမိုး၍ရှေခိုးကြောပါဤဖရာသမ္မာသံဗုဒ္ဓကုန်ရှင်ထိုဘုရားသခင်အားโยเตเมญโนโยเตเมญโนเลสสมโมฤเลสสมโมฤชิโคกรอบาอิพยาพุทธันตรณังกิสสามิธัมมันตรณังกิสสามิตังคันตรณังกิสสามิဒါတော့ပါဠိလိုတရဏဂုံစောက်တည်တယ်လို့ခေါ်တယ်အဲ့ဒီတရဏဂုံစောက်တည်တဲ့ပါဠိကိုလည်းဗမာလိုပြန်ပြီးတော့စောက်တည်ကြရအောင်မြတ်စွာဘုရားကိုကိုးခွေရာမိခိုရာအာထာယာဟူ၍စိကပါဤသိမှတ်ပါဤတရားတော်မြတ်ကိုကိုးခွေရာမိခိုရာအာထာယာဟူ၍စိကပါဤသိမှတ်ပါဤသံဃာတော်မြတ်ကိုကိုးခွေရာမိခိုရာအာထာယာဟူ၍စိကပါဤသိမှတ်ပါဤဒုတိယံပိဗုဒ္ဓံသရဏံကိစ္ဆာမိဒုတိယံပိဓမ္မံသရဏံကိစ္ဆာမိဒုတိယံပိသံဃံသရဏံကိစ္ဆာမိဘုန်းကြီးကဒုတိယံပိလို့ခြားတယ်ဧတကဒုတိယံမိပဲဆိုနေရတယ်နော်ပါဠိကအခရာတုံးလွဲသွားရင်အဓိပ္ပာယ်လည်းလွဲသွားရောအဲ့တော့ဘုန်းကြီးဆိုတဲ့အတိုင်းပြောင်းလိုက်ဆိုရတယ်တတိယံပိဗုဒ္ဓံသရဏံကိစ္ဆာမိတတိယံပိဓမ္မံသရဏံကိစ္ဆာမိတတိယံပိသံဃံသရဏံကိစ္ဆာမိသရဏဂမနံပရိဘုံနံဘာနာတိဘာဒဝေရမဏိသိက္ခာပရံသမာရိယာမိသူအသက်လဲ
မသက်ဖဲအမြဲရှောင်ခြင်းပြီအဒိနာဒါနာဝရမဏိသိက္ခာပဒံသမာရိယာမိသူဥစ္စာလဲမခိုးပဲအမြဲရှောင်ခြင်းပြီကာမေသူမိစ္ဆာစာရဝရမဏိသိက္ခာပဒံသမာရိယာမိသူအိယာလဲမလွန်ကျူးပဲအမြဲရှောင်ခြင်းမီမုသာဝါဒဝိရမဏိသိက္ခာပဒံသမာရိယာမိလိညာ၍လဲမပြောပဲအမြဲရှောင်ခြင်းမီသူရာမေရယမစ္ဆပမာရဌာနဝိရမဏိသိက္ခာပဒံသမာရိယာမိဒေအယက်လေမတော့ဖဲမိုးရစ်ဆဲလေမသုံးပဲအမြဲရှောင်ခြင်းမီဣဒံနောသီလံဣဒံနောဒါနံနိဗ္ဗာနတ္တပစ္စယောဟောတုဣဒရနေနသဘိသင်္ဂကရုဏမနိစ္စသီလံဓမ္မံသရုဟံကတ္တဝါအပမဒေနသံပါတိထအစီစဉ်သုံးအရာပရိတ်တရားတော်များ나ယူကြီးညိုရန်ဖြစ်ပါれဘုရားတို့ပါ၍ကြာရောလာကြကုန်သောဆရာတော်တန်ဃာတော်အရှင်သူမြတ်တို့ဘုရားမေတ္တာတို့ပရိတ်တရားတော်များရွတ်ပွားချီးမြှင့်တော်မူပါရန်ရိုးသေးစွာလျှောက်ထားအပ်ပါ၏ဘုရားမန္တာဆိုင်ရောဒါတော့ရှင်မြတ်တို့ဗျာသမန္တာကဆက်ပြီးတော့မေတ္တာသုံးပိတ်တော့ဘုရားကုံတရားကုံသံဃာကိုရန်တော်နိမိတ်တံသုံးကာထာဘဝတုသဗ္ဗမင်္ဂလံသုံးကာထာဆုံးသည့်တန်အောင်ချီးမြှောက်တော်မူကြပါဗျာသမန္တာသကဝါလိတုအတ္တရကိစ္ဆန္တုဒေဝတာသဓမ္မံမုနိရာဇတသုနန္တုသက္ကမောက္ခတံဓမ္မသဝနာကာလောယံဗဒန္တာဓမ္မသဝနာကာလောအယံဗဒန္တာဓမ္မသဝနာကာလောအယံဗဒန္တာနမောတသဗ္ဗဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတသဗ္ဗဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတသဗ္ဗဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တယသနုဘဝတောယခာနေဝတ္တသင်္တိဝိသနံယံမိဇဝနုယောသတောရတ္တိဝါမတ္တန္တိတောဒုက္ခသဝတိသုတ္တသဘာဝကေစီနာပါတတိေဝမာရိကုဏုပေတံပရိဒ္ဓံဓမ္မနာမဟိကရဏိယမထာကုသရေနယန္တသန္နံပရံပိသမေသသကောဥစုသသောဥစုသသွယ်သောသတ္တဘုရောနတိမာနိသန္ဓုသကောသသဘရောသအပကေသောသသလဟုကဟုတိသန္တိန္ဒရိယောသနိဘကောသအဘကဘောကုလေသာနနုခိတောနာဇာကုဋ္ဌမသရေကိဉ္စီယေနာဝိယဝရေဥပဝရေယောဒုက္ခိနောဝခေမိနောဟောတုသဗ္ဗတ္တဘောတုဒုက္ခိတ္တာယေကေစီပါဏဗုဒ္ဓတိသသာဝဓာဝရဝနဝသေသာယေဟာဝယေဝမန္တမိစ္ဆမရတကနုဘဒူလာဒိဋ္ဌာဝယေဝအရိဋ္ဌာယေဝဒုရေဝတန္တိအဝိဒုရေဘုဒ္ဓဝသံဝေသီဝသဗ္ဗတ္တဘောတုဒုက္ခိတ္တာနာပရောပရဏိကုပေရနာတိမိယေဓကရစီနာကင်စီပြရောသနာပရိဃသညာဉာဏ်မြတ်သာဒုက္ခမိစေယမာနယထာနိယဗုဒ္ဓမာယုသာဧကဗုဒ္ဓမနုရခေဧဝံမိသဗ္ဗဗုဒ္ဓေသူမန္တံဘာဝေအပရိမာဏံမေတ္တံသာသဝလောကသမိမန္တံဘာဝေအပရိမာဏံဥဒ္ဒံအရောဇာတိယဇာအသံဘာရာအဝေရမသဗ္ဗတံဒိဋ္ဌံစရဏိသိဏောဝသေယနောယာဝတ္တဝိဒ္ဓမိတောဧတံတရေရိတေယပြမမေတ္တံဝိဟာရမိဓမာဟုဒိဋ္ဌိသာနုဘကမ္မသရဝါဒတေနသံပန္နောကာမေတုဝိနယခေရဏာဟိသတုခဗသေယပုဏ္ဏရေတိဣတိပိသောဘဂဝါအရဟံသမ္မာသံဗုဒ္ဓောဝိဇာစရဏသံပန္နောသူရတောလောကဝိတုအနုတ္တရောပုရိသဓမ္မသာရတိသဒ္ဓါရေဝမနုဿာနံဗုဒ္ဓောဘဂဝါသွာခာတောဘဂဝါဒါဓမ္မောဂရတိကောအကာလိကော
Obanego, Pisana Verida, when you hear. Dobri Bano, Guado, Dabaga, Dango, Uzabri Bano, Guado, Dabaga, Dango, Nyayabri Bano, Guado, Dabaga, Dango, Damis every Bano, Guado, Dabaga, Dango, Yaridan Sadari Burida, Ugani, Raburida, Bugala, Eta, Guado, Dabaga, Dango, Aunio, Bauneo, Jagineo, Zaligaranio. No Dramunaki Dan Logata, Eon Bo Dandran and Namatangesa, Begawa, Payanwa Savita Navalomahando, Nahi the Deep, Yano Nimeda, Wa Megalesa, Yosamana Bota Gunada, Dado, Baba Gotavina, Akanda, Boda Nua Wina, Wina Da Mendu, Yano Nimeda, Wa Megalesa, Yosamana Bota Gunada, Dado, Baba Gotavina, Akanda, Dhamma nuva vina vina da mendu Yano nimena va mingalensa Yo samana bodha guna da da do Bhava gharu dhamina akandam Dhanga nuva vina vina da mendu Vaharu dhava mingala rakhandu dhava divada Dhamma bodha nuva vina dhradu ki bodhu di Vaharu dhava mingala rakhandu dhava divada Dhamma dhamma nuva vina dhradu ki bodhu di Pawadu dava mengla rekhandu dava diwada dava tangga nuva wina dradu ki bondu di. Sisen le ya luwe wetu pisimya seka ludaya chepare pia doba yui. Maro sentumya mya tando. Luwe wetu pisimya seka ludan bevaya yango miu mahasi bauda tana noga apwe a liza zwa pancha abarekmya. Nankata, Dima, Nibbanata, Visayo, Hotu. Salayu, Chusi Hei Midazuma, Sekka Lurambevaya, Leza Zwan Pancha Barakamya. เดี๋ยวเลยไปใช่ไหมเบิกกันเบิกกันเลยบ้างตะกุยยังมาต่อเลยรู้ว่าเชื่อรู้อีกครั้งรู้ว่าเชื่อรู้อืมอีกแบบกันละเบิกกันเลยสักแต่ไล่สุดเลยตั้งกันละดีมากในบ้านนั่นละไม่เสียยอดดูอย่างนี้ทุกคนก็เลย ก็คือว่าจะชอบกันเลยไอ้ล้านนั่นนะอ๋อพี่อะไรมาดีไปดีไปดีไปสาวนี่ใช่ไหมคุณไปสาวถ่ายดีไปมูลีรู้ว่าดีไปสาวแต่เอ๋อเลยแกว่าดาวบอกมาเยอะเชียวดาวบอกยังไม่รู้มีชีวิตละแกท่านนั่นท่านนั่นเหี้ยอะไรแกไล่สุราอ๋อนะนางกัตตาดีมากในบ้านนั่นจ้าไม่เสียยอดดู ไม่หูประกันยังมาบอกว่าไม่ไปแล้วเฮ้ยหูประกันนี่ไอ้น้องนั่นเสียน้องนั่นเสียน้องน้องเลยเอายี่สักคนเลยได้ไหมผมจ้าละจ้าละเอ้ยยาบินใส่เนาะผมเอาเชื้อโรคกันละแกแกแกก็เลยไล่สุดดังกระดาษที่มะในบ้านนั่นจ้าไม่เสียยอด
ဟောတူရတယ်နော်ရထားလိုက်ပြောပေါ်ပြန်တယ်ဟိုမထိုင်းနဲ့အဲ့လိုထိုင်းရလေခါကုန်ကတ်လိုက်အဲ့အဲ့အကုန်ကတ်တယ်လိုက်ကြောင်းဆရာတော်တွေအခက်ခံပါကျွန်တော်ရထားမိတယ်မမတားရခါကုန်ကတော့မင်းမင်းထုတ်လိုက်ဓမ္မကြီးမထိုင်တော့မတားလေးရလိုက်အဲမင်းမင်းအဖေလည်းသူမင်းမင်းအဖေပဲဓမ္မကြီးဒီပဲလားဓမ္မကြီးဒီပဲလားအဲအဲဆန္ဒဆန္ဒနည်းမြောက်လိုက်အဲလိုက်ဆိုလဲတန်ကတ်သာဒီမနိဗ္ဗာန်သာပစ္စယောဟောတုဘယ်ဟောဆရာတော်ကလည်းဆက်လက်၍ဝင်းစတာမီတာစုမှစက္ကလူတန်းပေးပါရန်လေးစားစွာပန်ကြားပါရခင်ဗျာဟုတ်ပါရဲ့ဟုတ်ပါရဲ့
ဆက်လက်၍စကလကြောင်းဂောဘကအဖွဲ့နေចောင်းတကာတကာမမများအဖွဲ့များစိတ်ကပ်ပေးပါရန်လေးစားစွာပန်ကြားပါရခင်ဗျာ ဒီကုရှင်ပါမောင်ခါကျိုးဆရာတော်ဗျာယနေ့လူနတ်မှုအစုစုတို့အား 32 ပုံကျင်လေကုန်သောလူနတ်ပြမဝိနည်းတတ္တဝအပေါင်းတို့အားကုသိုလ်အမြဥစီရရှိကြစေရန်ဤသက်သွင်းချဝင်မြလိုကြသည့်ဖြစ်ပါ၍အနုမောဒနာရည်သက်ချတရားချင်းမြတ်တော်မူပါယံခြေတော်ဆုံးဥခိုက်၍ယူတီစွာလျှောက်ထားအပ်ပါသည်ဗျာ ထောင်၃၈၈ခုနှစ်တပေါင်းလဆန်း9ရက်2019ခုနှစ်မတ်လ4ရက်စကိုင်းတိုင်းဒေသကြီးကလေးခရိုင်ကလေးမြို့စကလတမယုံကျောင်းတိုက်ကြီးအတွင်ဆင်းကျင်းပပြုလုပ်အပ်သည့်စကလတမယုံကျောင်းတိုက်ကြီးဦးစီးပဒနာနာယကပြည်တွင်ပြည်ပမဟာစိတ်နယ်လက်ဓမ္မဂတိက ဂျပန်နိုင်ငံသာသနာပြုနိုင်ငံတော်ကမ္မထာနာစရိယသာသနာဒသဓမ္မစရိယဆရာတော်ဗဒ္ဒန္တထေရဝန်သအမှုပြုသောကလေးမျိုးနှင့်မြို့နယ်အသီးသီးမှအလှူရှင်အလှူမအကြောင်းတကာအကြောင်းအမများ၏စုပေါင်းဆောင်လုပ်လှူဒါန်းသည့်မြို့မစကားလာဓမ္မဗိမ္မာန်တော်ကြီးရေစက်ချမင်္ဂလာနှင့်ဘုံ 80အခမ်းအနာအနုမောဒနာတရားမြတ်စွာဘုရားသာသနာတော်နဲ့ကျုံတွေ့တဲ့အခါမှာဒါနကောင်းမှုအနေနဲ့အမြင့်မြတ်ဆုံးဒါနကောင်းမှုတစ်ခုပြုလို့ကြတဲ့အခါမှာမြတ်စွာဘုရားကိုရိုတိုင်ကအခုကဲ့သို့ ဘုရားမြတ်စွာသရဉ်သုံးတော်မူရာရုပ်ပွားဆင်းရဲတော်သရဉ်သုံးတော်မူရာတရားဓမ္မများဖြန့်ဖြူးပွားကြားနာကြရမယ်နေရာဖြစ်တဲ့ဓမ္မဗိမ္မာန်တော်ကြီးကိုဆောက်လုပ်လှူဒါန်းတဲ့ကုသိုလ်ဟာအနာရဘိန်တထေးစေရွန်ကျောင်းတော်ကြီးကိုဆောက်လုပ်လှူဒါန်းရသလိုပဲပိဋိဖြစ်ရမယ်နေရာဌာနကြီးတစ်ခုဖြစ်မိမိတို့ဘဝမှာ အမြဲထာဝရတတိယပြီးဝန်တာချီနူးနေချာမှာဖြစ်အနာရဝိသတိကြီးဟာတသက်တာကာလပတ်လုံးဇေရွန်ကျောင်းကြီးဆောက်လုပ်ပြီးတဲ့နောက်မှာလဲဝန်တာချီနူးတယ်ဘဝအဆုံးသတ်တော်လို့ဒုတိယဘုံရောက်တဲ့အခါမှာလဲပဲသူ့ရဲ့ချီနူးအာရမှုကို
ယသဗျာအာလာယရှောက်ထားတဲ့အခါမှာဣဒံဟိတံစေတဝနံဣတိတံကဣတိဝိတံအာဝုထံဓမ္မရာဇေနပိဋိသင်္စနနံမမဒီဇေရုံအကြောင်းကြီးဟာတန်ဃာတော်ရိသရေ၃ယောက်မြတ်ကယသဗျာသခင်ကိုရောမြတ်ကိုရောရိသရေ၃နဲ့နေရာကြီးဖြစ်လို့သူ့ဘဝမှာပိဋိဖြစ်ရဆုံးကုသိုလ်ကောင်းမှုကြီးတစ်ခုဖြစ်ပါတယ်လို့ ဒီလိုရှောက်ထားတဲ့စကားအတိုင်းပဲဒီကနေ့စကလတပည့်ဘိမ္မာတော်ကြီးကိုစုပေါင်းကုသိုလ်စွာအားဖြင့်ခန္ဓာ၃ချက်စွာတိဆောက်ပြည့်ပြည့်လှူဒါန်းအပ်တဲ့ဒီဓမ္မဘိမ္မာတော်ကြီးဟာလည်းပဲကုသိုလ်ရှင်အများပီတိဖြစ်เสียအဖြစ်ရောမြတ်မကဒီဓမ္မယုံကြီးပေါ်သို့ရောက်ရှိကြတဲ့ပုဂ္ဂိုလ်အပေါင်းသူတော်ကောင်းတို့ဟာလည်းပဲ ပီတိဖြစ်ရတဲ့နေရာကြီးတစ်ခုဖြစ်ပါတယ်။ဒါကြောင့်မို့မြတ်ဗုဒ္ဓရဲ့ဆုံးမသာသနာတော်ကျုံ့တွေ့နေတဲ့အခါမှာမိမိတို့တဏ္ဍာမှာကုသိုလ်နဲ့ပတ်သက်ပြီးတော့ဖြစ်လာတဲ့ပီတိတရားကိုအခြေခံထားပြီးတော့မိမိကိုယ်ကိုတဏ္ဍာဝဂ္ဂထုတ်ဆောင်နိုင်အောင်ကြိုးစားအားထုတ်ကြရမှာဖြစ်တယ်ဗော။ဘုဒ္ဓလောကေသမုပ္ပန္နော ထိပ်ပတိဒါနိသာသနာဒီကနေ့ခေတ်အခြေအနေကိုကြည့်လိုက်မယ်ဆိုရင်ဗဒ္ဒကဝါမှာ၄စုမြောက်ဖြစ်တဲ့ဂေါတမမြတ်စွာဘုရားထင်ရှားပွင့်ပေါ်တော်မူခဲ့တာဖြစ်တယ်။ဂေါတမဘုရားထင်ရှားပွင့်ပေါ်တော်မူပြီးတဲ့အခါမှာမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာလည်းပဲဒီကနေ့မှာထင်ရှားရှိနေသေးပဲဖြစ်တယ်။အိန္ဒိယနိုင်ငံမှာဟောကြားခဲ့တဲ့ ယဘုရားရဲ့အဆုံးအမတရားတော်တွေဟာဒီကနေ့မြန်မာလူမျိုးတွေရဲ့လက်ထဲမှာလက်ထဲမှာကနှလုံးသားတဲ့ရောက်တည်ထီအောင်မြန်မာလူမျိုးတွေပိုင်ဆိုင်တဲ့ယရနာတန်ဖိုးမဖြတ်နိုင်တဲ့ယရနာတစ်ခုဖြစ်ရောက်ရှိလျက်ရှိတယ်။မြတ်စွာဘုရားဟောကြားစဉ်ကာလကအားလုံးသိတဲ့အတိုင်းအိန္ဒိယနိုင်ငံမှာလှည့်လည်ဟောကြားခဲ့တဲ့မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကို ဒီကနေ့ခေတ်အိန္ဒိယလူသားတို့ရဲ့နှလုံးသားထဲမှာကြောက်ွယ်လှူနေပါဖြစ်ပြီးတော့နေတယ်။မြန်မာနိုင်ငံတို့ရောက်ရှိပြီးတော့ထွန်းကားနေတာဟာမြန်မာလူမျိုးတွေခုံယူဝမ်းမြောက်စရာတစ်ခုဖြစ်တယ်။အလွယ်တကူနဲ့ဒီတရားတော်တွေဟာမြန်မာနိုင်ငံမှာရောက်ရှိထွန်းကားနေတာတော့မဟုတ်ဘူး။ဗကန်းခေတ်ကဓမ္မရှင်ဓမ္မတတ်တိလို့ခေါ်တဲ့ရှင်ရဟန်းမထေရမြတ်နဲ့ အနောက်ထပ်ပြင်းမင်းမြတ်တို့ရဲ့ဥဆောင်ကျိုးပန်းမှုအဆက်ဆက်သောဆရာတော်တန်ဃာတော်များဥဆောင်တဲ့တိုင်းပြည်အုပ်ချုပ်တဲ့မြန်မာမင်းအဆက်ဆက်တို့ကျိုးပန်းအားထုတ်မှုကြောင့်မြန်မာနိုင်ငံမှာရဘုရားရဲ့အဆုံးအမတရားတော်တွေဟာအပြည့်အဝထွန်းကားလျက်ရှိတာဟာခုံယူဝမ်းမြောက်စရာဖြစ်တယ်။အဲ့ဒီဒေသနာတော်တွေကုသနာ ကိုယ့်ရဲ့မြန်မာနိုင်ငံမှာထွန်းကားနေတော်လဲပဲလူတိုင်းလူတိုင်းဟာအကျိုးရှိအောင်လုပ်နိုင်မှရှိထားတဲ့အခွင့်အရေးတစ်ခုကိုကောင်းကောင်းကြီးအသုံးချနိုင်မှသာလဲအကျိုးတရားကိုရကြမှာဖြစ်တယ်။ယရနာတော့ထွန်းကားနေတာမှန်တယ်။သို့သောအဲ့ဒီယရနာကိုမိမိကိုယ်မှာစင်မြန်းခြင်းမရှိဘူးဆိုရင်ယရနာကပေးအပ်တဲ့အလှပကိုတော့ရကြမှာမဟုတ်ဘူး။ဒါကြောင့်မို့ လွန်တတိထားရမယ့်ကိစ္စတစ်ခုဖြစ်တယ်။ယဘုရားရဲ့ဆုံးမတွေဆိုတာအမမရှိအမတရားကိုအတိအကျဆုံးမထားတာဖြစ်လို့ဖယံတရားတန်ခါယရနာသုံးပါးကိုကိုယ်ွယ်စိက္ခချင်းအားဖြင့်ကိုယ့်ဘဝကိုယ်ခန္ဓာကိုယ့်ဘဝဒီတန်တရားဝဂ္ဂလွတ်အောင်ထုတ်ဆောင်နိုင်တဲ့အနေအထားမျိုးရှိတယ်။တက်ကအုတ်တရိတုံအတ္တ မိမိကိုယ်ကိုတဏှာဝကလွတ်အောင်နိလန်းနေမြတ်စွာဘုရားရဲ့အဆုံးအမတရားတော်မှာရှိတယ်။ဒါကြောင့်မို့လို့အဲ့ဒီလိုထုတ်ဆောင်နိုင်မှုအတွက်မြတ်စွာဘုရားကဘုန်းကြီးတို့တွေကိုဘယ်လိုတဏှာဝကထုတ်ဆောင်နိုင်အောင်လမ်းညွှန်ပြတယ်လို့ဆိုလို့ရှိရင်ဟိတေဘဝတ္တနေနာအာဟိတာသနိဝတ္တနေနာ တတ္တနံဘယံဟိန္တတိဘုရောလို့
ရသော်ပြန်ကိုကိုယ့်ရဲ့စိတ်ကချင်းအားဖြင့်ခွန်ကြီးတို့တွေဟာဟိတနဲ့အာဟိတကိုကွဲပြားခြားနာစွာသိရှိပါဟိတဆိုတာအကြောင်းတရားတွေကိုဆွလို့တယ်ကောင်းတဲ့အကျိုးတရားတွေကိုဖြစ်ပေါ်စေတတ်တဲ့ဟိတဆိုတဲ့အကြောင်းတရားတွေအဲ့ဒီအကြောင်းတရားတွေကုသနာမှာဖြစ်ပေါ်စေခြင်းအားဖြင့် အာဟိတလို့ဆိုတဲ့အကျိုးမဲ့ကိုဖြစ်စေတတ်တဲ့အကုသိုလ်တရားတွေကိုဖယ်ရှားပြစ်ခြင်းအားဖြင့်တရားရည်ရဲ့တဏ္ဍာမှာဘေးရန်မရောက်အောင်မြတ်စွာဘုရားကလမ်းညွန်တမှုပြုခဲ့တာဖြစ်တယ်။ဖျားကိုယ်ွယ်တယ်ဆိုလို့ရှိရင်မြတ်စွာဘုရားကအုံဖွတ်မှန်းပြီးတော့တဏ္ဍာဝကလွတ်အောင်လုပ်ပေးတာမဟုတ်ဘူး။ဘာကိုညွန်ပြတယ်လဲဆိုရင်လုတ်တဲ့နာနဲ့မလုတ်တဲ့နာဒီနှစ်ခုကိုညွန်ပြမှာဖ
မလုံးတဲ့နာကိုရှောင်ရှားခြင်းလုံးတဲ့နာကိုလှုပ်ဆောင်ခြင်းအဖြစ်နာလဲသရဝါရီဟာတန်တရားဝကလွတ်ကင်းနိုင်တာဖြစ်တယ်ဒီနေရာမှာဟိတဒုက္ခဆိုတဲ့စကားလုံးတစ်ခုကိုမှတ်သားထားရမှာဖြစ်တယ်ခရီးလောကမှာပွင့်ပေါ်လာတာဟာဘ ഹു ဇနာဟိတယဘ ഹു ဇနာဒုက္ခယဟိတဒုက္ခအများဒုက္ခိတအများဒုက္ခအတွေ့မြတ်စွာဘုရားပွင့်လာတာလို့ဆိုဒီနေရာမှာလူတွေကဒုက္ခကိုသာရချင်ပြီးခိတကိုမလုပ်ဘူးဆိုရင်ဒုက္ခဆိုတာမရနိုင်အကြောင်းနဲ့အကျိုးတွဲဖက်ပြီးတော့ဟောထားတာဖြစ်တယ်ခိတလို့ဆိုရက်အကျိုးစီးပွားကိုဖြစ်စွမ်းစေရတဲ့ကုသိုလ်တရားတွေကိုလုံဆောင်မှဒုက္ခဆိုရက်ချမ်းသာကိုရဒါကြောင့်မို့ဒုက္ခကာရဏံခိတခိတဆိုတာဒုက္ခရာချောင်းတရားလို့ဆိုလိုတယ်အဲ့ဒီဒုက္ခဟာခိတရဲ့အကျိုးတရားတတ္တဖလံဒုက္ခလို့ဆိုရတဲ့ဒုက္ခဆိုတာခိတရဲ့အကျိုးတရားသာဖြစ်တယ်အကျိုးတရားကိုရခြင်းရင်အကြောင်းတရားကိုလောက်အောင်မှာဖြစ်တယ်အကြောင်းတရားကိုမလုပ်ဘဲနဲ့အကျိုးတရားကိုမရအခုသကလဗိမာန်တော်ကြီးကိုတိချောက်ကြတယ်ဆိုတာအကြောင်းတရားကိုပြုလုပ်ခြင်းပဲဖြစ်တယ်အကြောင်းတရားကိုပြုလုပ်ခြင်းကြောင့်ထိုက်တဲ့အကျိုးတရားတွေကိုရချင်မှာဖြစ်တယ်ဒီအကြောင်းကဒီအကျိုးကိုထုတ်လုပ်တယ်လို့ဆိုတဲ့အတိုင်းဆိုင်ရာအကြောင်းတရားတွေကိုမလုပ်ခဲနဲ့အကျိုးတရားဆိုတာမဖြစ်နိုင်ဘူး။ဒါကြောင့်မို့မြတ်စွာဘုရားကတဏှာဝကလွတ်စေတယ်ဆိုတာခိတနဲ့အာဟိတကိုခွဲခြားဆုံးမပြီးခိတကိုသရဝရရဲ့တဏှာမှာဖြစ်စေတယ်။အာဟိတဆိုတဲ့အကုသိုလ်တရားတွေကိုသရဝရရဲ့တဏှာမှာမဖြစ်စေအောင်ဆုံးမသွန်သင်ခြင်းအားဖြင့်မြတ်စွာဘုရားဟာတော်ဝါရီကိုကဲတင်တာဖြစ်တယ်ဒါဟာအမ္မတမရိုးရိုးရှင်းရှင်းလည်းဖြစ်တယ်ဖြစ်လည်းဖြစ်နိုင်တဲ့အရာဖြစ်တယ်ကိုယ့်ကိုပြန်ပြီးတော့ဆင်ခြင်စဉ်းစားကြည့်မိမိတို့ချစ်လာပါတယ်ဆိုတဲ့သာသမီကိုပညာတတ်ကြီးဖြစ်အောင်ဘယ်မိဘလှုပ်ပေးနိုင်တယ်လဲမိဘတွေကလှုပ်ပေးနိုင်တာဟာကြောင်းကောင်းကောင်းထားပေးနိုင်တယ်ဝေစေတနာအကုန်ချမ်းခံပြီးတော့ဆရာကောင်းကောင်းထားအပ်ပေးနိုင်တယ်ဒါဟာမိဘတွေကလှုပ်ပေးနိုင်တာအတိုင်းအတာတစ်ခုသာဖြစ်တယ်။အေးသားလှုပ်တဲ့ပုဂ္ဂိုလ်သမီးလှုပ်တဲ့ပုဂ္ဂိုလ်ကမကြိုးစားဘူးဆိုရင်ပညာတတ်မဖြစ်ဘူး။ဒါကြောင့်မို့ဟိတဆိုတာမိဘတွေလှုပ်ပေးနိုင်တဲ့အတိုင်းအတာကပညာတတ်ကြီးဖြစ်အောင်လှုပ်ပေးတယ်ဆိုတာပညာတတ်ဖြစ်ကြောင်းအကြောင်းတရားကိုသာလှုပ်ပေးနိုင်တာဖြစ်တယ်။ပညာကိုယူပြီးတော့သူတို့တဏ္ဍာမှာတတ်ဆင်ပေးလို့မရနိုင်ဘူး။ရသဗျာဟာလည်းပဲထို့တူပဲတရားရရဲ့အကျိုးစီးပွားကိုရဖို့ရအတွက်အကျိုးစီးပွားဖြစ်တဲ့တရားတွေကိုလိုက်နာကျင့်ဆောင်သေးတယ်အကျိုးမဲ့ဖြစ်စေနိုင်တဲ့တရားတွေကနောက်ဆုတ်ဖယ်ရှားစေတယ်ဒါမြတ်စွာဘုရားရဲ့လွတ်ဆောင်ချက်ပဲဆုံးမသွန်သင်ချက်ပဲဖြစ်တယ်ပေါ့ဘုရားကိုးကွယ်တာဟာအဲ့ဒီရည်ရွယ်ချက်နဲ့ကိုးကွယ်ကြမြတ်စွာဘုရားကိုကိုးကွယ်ရဲဆိုတာဘုရားရဲ့အဆုံးအမတွေရရှိဖို့လုံးတဲ့နာနဲ့မလုံးတဲ့နာတွေကိုသိဖို့ဘုရားကိုကိုးကွယ်ကြထိတဲ့လွန်ပြီးတော့ဘုရားကိုကိုးကွယ်တာကြတော့ဒီဘုရားကိုးကွယ်ရင်လက်လဘာတွေတိုးတက်တယ်ဆိုတဲ့ကိုးကွယ်မှုမျိုးကတော့လောဘစွန့်ဘက်ကိုရောက်သွားတာဖြစ်တယ်အဲ့တော့မှန်ကန်တဲ့ကိုးကွယ်မှုနဲ့ကိုးကွယ်လို့ရှိရင်ဘုရားကိုကိုးကွယ်ခြင်းဖြင့်တရားကိုသိချရမှာဖြစ်တယ်ရသော်ဘုရားပေးတဲ့တရားကဘယ်လိုစွမ်းအားသက်တည်ရှိသလဲဆိုရင်ဘဝကန္တရာနိဋ္ဌာရဏိနအတ္တတဓာဏိန
ဘဝဒီခုတော့ကန္တာရကနေထုတ်ဆောင်ပေးနိုင်တယ်ဘဝဆိုတာကန္တာရခရီးကြီးနဲ့တူတယ်ဘယ်လိုတူတော့ဆိုရင်ကန္တာရခရီးကြီးမှာဒီမမြင်ရတဲ့ตาရဲ့မမြင်ရတဲ့ဘလူတပက်မြင်ရတဲ့ตาရဲ့တရိษံဖေးအန္တရာယ်တွေဟာအလုံးများတယ်အဲ့ဒီအလုံးများတဲ့ ကန္တာရခရီးကြီးလိုပဲဘုန်းကြီးတို့တွေဖြတ်တန်းနေကြတဲ့လူဘဝဟာလည်းပဲကန္တာရခရီးကြီးလိုအန္တရာယ်တွေအလုံးများတဲ့ဘဝကြီးကိုဖြတ်တန်းနေကြတာဆိုဒီအန္တရာယ်တွေဟာတမန်အားဖြင့်ကြည့်မယ်ဆိုရင်တော့အန္တရာယ်လူတွေကမထင်ကြဘူးတဖြည်းဖြည်းအိုမင်းလာတာဟာလည်းပဲအန္တရာယ်ကြီးတစ်ခုပဲတဖြည်းဖြည်းနားလာတာလည်းအန္တရာယ်တစ်ခုပဲနောက်ဆုံးသိဆုံးရခြင်းဟာလည်းပဲအန္တရာယ်တစ်ခုပဲ ဘဝဒီဟုသောခရီးခဲကြီးမှာအိုကျင်းနာခြင်းတည်ခြင်းဆိုတဲ့ဘေးဆိုးတွေနဲ့လွတ်ကင်းနိုင်တဲ့ပုဂ္ဂိုလ်မရှိနိုင်ဘူး။ဒါကြောင့်မလို့တန်တရာခရီးကြီးဟာလည်းပဲကန္တာရခရီးခဲကြီးပဲဖြစ်တယ်။ဒီဘေးကအန္တရာယ်တွေကိုမရင်ဆိုင်မဲနဲ့ဖြတ်ကျော်လို့မရတဲ့ခရီးကြီးဖြစ်လို့အန္တရာယ်တွေပြောင်းနေတန်တရာခရီးကြီးကနေပြီးတော့ထုတ်ဆောင်ကဲ့တင်ပေးနိုင်တာကတော့ဘုရားဟောတဲ့အဆုံးအမတရ
ဒီကမနောကကမ္မတရားတိုင်းလိုက်တာကျင့်သုံးလိုက်မယ်ဆိုရင်အဆုံးမတရားကအတ္တတဌာနတတမှုတွေကိုပေးတယ်အေချမ်းမှုတွေကိုပေးတယ်။ဥကျင်တရားနဲ့ရင်ဆိုင်ရတော့လဲမန္တရားကိုသိသည့်အတွက်ကြောင့်အပြုံးမပြည့်ခန္ဓာရင်ရှိတယ်နာကျင်တရားနဲ့ကြုံတွေ့ရတော့လဲပဲ အမှန်တရားကိုသိထားသည့်အတွက်ကြောင့်အပြုံးမပြည့်ခန္ဓာရင်ရှိတယ်။တေခြင်းတရားနဲ့ရင်ဆိုင်ရတော့လည်းပဲအပြုံးမပြည့်ခန္ဓာရင်ရှိ။လောကမှာတွေ့တာမှုတွေကိုလျှော့ချနိုင်သည့်အတွက်ကြောင့်ရဘုရားရဲ့အဆုံးအမတိုင်းကြင်ကြံကြိုးကိုအားထုတ်ခြင်းအဖြစ်စိတ်နှလုံးအေးချမ်းမှုနောက်ဆုံးကြတော့ကိလေသာတွေကုန်ဆုံးသွားသည့်အတွက်ကြောင့်ထိုကိလေသာအပူတွေလုံးဝယင်ထဲကရှင်းသွားသည့်အတွက်ကြောင့်အေးချမ်းတဲ
ဖျားကိုကိုယ်ွယ်ခြင်းကြောင့်ဓမ္မကိုရရှိလာဓမ္မကိုကျင့်သုံးခြင်းဖြင့်အခုလိုအကျိုးတွေရအဲ့ဒီဖျားတရားလို့ဆိုတဲ့ဇရဏနှစ်ပါးလက်တွေ့ကျင့်သုံးပြီးနေကြတဲ့တန်ဃာတွေကိုကိုယ်ွယ်ခြင်းအဖြစ်ဘယ်လိုအကျိုးတွေရလဲလို့ဆိုတယ်အပ္ပကာဏံပိကာရဏံဝိပုလဖလပဋိလာဘကရဏေနတဒဏံဖျားဟိန္ဒတိတံကို အနည်းငယ်လေးပဲလှူတာပဲဖြစ်စေတန်ဃာဆိုတာမြေကောင်းရေကောင်းနဲ့အလားသဏ္ဍာန်တူတယ်မြေဩဇာရှိတဲ့မြေကောင်းရေကောင်းမှာဆက်ပြိုးလိုက်တဲ့တိဏဟာအစာပေါင်းများစွာတိုးတက်ပြီးကောင်းကျိုးကိုဖြစ်စေတိဏံဖွင့်ဖြိုးအကျိုးတိုးတက်စေတယ်အဲ့ဒီလိုညောင်စိတ်လေးလောင်းလူရင်ညောင်မင်းကြီးလောင်အကျိုးရတယ်ဆိုတာမျိုးလိုမြတ်စွာဘုရားရဲ့တတိတာဝကအရိယတန်ဃာ ဘုရားဖြစ်အောင်ကြံ့ကြံ့ကြိုးကိုအားထုတ်နေတဲ့တန်ဃာတွေကိုလှူလိုက်ခြင်းအဖြစ်အနည်းငယ်လေးသောဌာနပင်ဖြစ်ပါစေချီမာသောအကျိုးကျေးဇူးရဒါတန်ဃာကတုတ်ပြန်တဲ့အကျိုးတရားလို့ခေါ်တယ်မြေဩဇာကောင်းတဲ့မြေမှာစိုက်ပျိုးတဲ့ပုဂ္ဂိုလ်ဟာမိမိစိုက်ပျိုးတဲ့တိဏံပမာဏနဲ့အစတရားမကပြန်ပြီးတော့ရရှိတယ်ထို့တူပဲကုသိုလ်ကောင်းမှုပြုတဲ့ပုဂ္ဂိုလ်တွေဟာအစတရားမကအစတထောင်မကပြန်
မှုဖြစ်တယ်ပေါ့ဒါကအခြေခံအနေနဲ့သာပြောတာဒီနေ့ခေတ်အနေနဲ့ကြည့်မယ်ဆိုရင်တန်ဃာတော်တွေဟာမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုသင်ယူပြီးဟောပြောပို့ချနေရနေသည့်အတွက်ကြောင့်အိန္ဒိယနိုင်ငံမှာထွန်းကားခဲ့တဲ့မြတ်စွာဘုရားအဆုံးအမတရားတော်တွေဟာဒီကနေ့မြန်မာနိုင်ငံမှာကျမ်းနာခွင့်ရတယ်၊ကျင့်သုံးခွင့်ရတယ်၊လိုက်နာခွင့်ရဒီအခွင့်အရေးတွေရရှိနေတာဟာတန်ဃာတွေရဲ့ဥဆောင်ဆောင်ရွက်မှုအဆက်ဆက်ကျွမ်းအားထုတ်မှုတွေရဲ့အကျိုးဆက်တွေသာမြတာဖြစ်လို့တန်ဃာခြေဆုဆိုရလဲမြတ်မကြီးမာတယ်လို့ဒါတွေကိုရည်စူးပြီးဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ဃာတရဏံကိစ္ဆာမိလို့ဒီလိုကိုယ်ွယ်စိတ်ကကြကိုယ်ွယ်စိတ်ကချင်းကြောင့်ရလာတဲ့ရလတ်တွေဟာအမှန်တမ်းများတယ်ဒီကနေ့ဒီစကလကျောင်းနိုင်ကြီးအတွင်းမှာ
ဓမ္မယုံကြီးဓမ္မဗိမ္မာန်တော်ကြီးကိုအောင်းမြင်မြင်ဆောက်လို့လှူဒါန်းလိုက်တယ်သူဓမ္မဗိမ္မာန်တော်ကြီးအတွင်းမှာမြတ်စွာဘုရားရဲ့ရုပ်ပွားဆင်းရဲတော်ကြီးသတင်းတုံးလေးရဲ့ရှိတယ်ဘုရားကိုပူဇော်တယ်မြတ်စွာဘုရားကိုပူဇော်တော့အဖြစ်ဒီဓမ္မယုံကြီးမှာမြတ်စွာဘုရားဟောကြားတဲ့တရားတွေကိုနားကြတယ်ဟောကြားကြတယ်ဒါကြောင့်မို့တရားတော်ကိုလည်းပူဇော်ပြီးသားဖြစ်တယ်တန်ဃာတော်ရှင်မြတ
နေထိုင်ရတယ်။တန်ဃာကိုလည်းပူဇော်ပြုတာဖြစ်တယ်။ဒါကြောင့်မို့ဖရာတရားတန်ဃာယရဏသုံးပါလို့ဆိုတယ်။ပူဇော်မှုကြီးကိုဒီဓမ္မဗိမ္မာန်တော်ကြီးနဲ့တို့တွေပူဇော်မှုပြုရတာဟာပိဋိသင်္ဆန္ဒနာတသက်တာမကဝါမြောက်ဖွယ်ရာကုသိုလ်ကောင်းမှုကြီးပြုလို့ရပေပြီလို့စိတ်ထဲမှာဝန်တာချီနုပြီးသာဝရပိဋိဖြင့်ကုသိုလ်တရားဖြစ်ပွားအောင်ကြိုးစားအထောက်နိုင်ကြပါစေကုန်သတည်းရှိတဲ့ချောင်အလုံးဆိုကြမယ်အရှင်ဖရာဖရာတွေတော်တို့သည်ဘုရားမြတ်စွာဘုရားမြတ်စွာသာသနာတော်မြတ်ကြီးကိုသာသနာတော်မြတ်ကြီးကိုပူဇော်သောအဖြစ်ပူဇော်သောအဖြစ်မြို့မမြို့မစကလကျောင်းတိုက်အတွင်ဆောက်လုပ်လျက်ဆောက်လုပ်လျက်ဓမ္မဗိမ္မာန်တော်ကြီးကိုသာသနာတော်မြတ်ကြီးအားသာသနာတော်မြတ်ကြီးအားပူဇော်လျက်ပူဇော်လျက်ရှင်တော်ဖရာရှင်တော်ဖရာသရဉ်သုံးတော်မူယံသရဉ်သုံးတော်မူယံတရားဓမ္မကိုတရားဓမ္မကိုဖြန့်ဖြူဟောကြားယံဖြန့်ဖြူဟောကြားယံတရားဓမ္မကိုတရားဓမ္မကိုနာယူကျင့်သုံးယံနာယူကျင့်သုံးယံသာသနာပြုရကောင်းမှုတို့ကိုရကောင်းမှုတို့ပြုလို့ရန်ပြုလို့ရန်စီတန်ကြလည်းရေစီတန်ကြလည်းလူတန်းကြပါကုန်၏လူတန်းကြပါကုန်၏ဤဓမ္မဗိမ္မာန်တော်ကြီးသည်ဤဓမ္မဗိမ္မာန်တော်ကြီးသာသနာတော်မြတ်ကြီးဤသာသနာတော်မြတ်ကြီးအကျိုးစီးပွားကိုအကျိုးစီးပွားကိုဆောင်ရွက်လည်းရေဆောင်ရွက်လည်းရေဓမ္မတူပွားရေးဆောင်ရဲ့ရာဝဲဆောင်ရဲ့ရာဝဲရှိမာသောအကျိုးတရားတို့ကိုရှိမာသောအကျိုးတရားတို့ဖြစ်ထွန်းပါစေကုန်သတည်းဖြစ်ထွန်းပါစေကုန်သတည်းဤကုသိုလ်ကောင်းမှုသည်ဤကုသိုလ်ကောင်းမှုသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းအထောက်ပံ့ဖြစ်ပါစေသတည်းဖြစ်ပါစေသတည်းဤကောင်းမှု၏အဖို့ဘာကကိုအမိအဖအဖို့အဖွာဆရာသမားမစား၍ကဘာသူကဘာသာလူနတ်ပြမသတ္တဝါအများတို့အားအမြအမြဝေင့ပါကုန်၏အထူးအားဖြင့်ညိုမစကလသမာယုံကျောင်းတိုက်ကြီးဤဧရိယာအတွင်း၌ရှိကြကုန်သောနတ်အပေါင်းပုဂ္ဂိုလ်ပေါင်းတို့အားအမြအမြာဝေင့ပါကုန်ဤဝန်ကျင်ပတ်ချာရတိတာတို့၌ရှိကြကုန်သောပုဂ္ဂိုလ်အပေါင်းငါအပေါင်းတို့အားအမြအမြာဝေင့ပါကုန်၏31ဘုံရှင်ဒီကုန်သောဘုံဆုံးများစွာသတ္တဝါတို့သည်ကုသိုလ်အမြကို
ကြည်ရကြဂုဏ်ဒီဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ရှင်းကြပါစေကုန်သတည那邊古僕達達的呢四段帝帝都東京有所受到比奧眠所陰妙戰言品罷了ครับ僕達達的呢四段帝帝都